အိန္ဒိယနိုင်ငံရဲ့မြို့တော်ညူးဒေလီမှာပြီးခဲ့တဲ့စနေနေ့ကကလေးဆောက်ရှောက်ရေးဆန္ဒတခုမီးလောင်ကျွမ်းခဲ့ပြီးတော့မွေးကင်းစကလေး900ယောက်သေဆုံးသွားပါတယ်။ကလေးတရာစင်ကိုမီးတပ်တပ်ဖွဲ့ကအချိန်မီကယ်ထုတ်နိုင်ဖို့အတွက်ကြိုးစားခဲ့ပေမဲ့9ယောက်ကိုပဲကယ်တင်နိုင်ပြီးတော့ကျန်တဲ့900ယောက်ကတော့မီးကိုငွေမှုန်ပြီးတော့သေဆုံးသွားတာလို့ AP သတင်းမှဖော်ပြပါတယ်။မီးလောင်မှုနဲ့ပတ်သက်လို့ဆေးရုံပိုင်ရှင်နဲ့ဆရာဝန်အုပ်ကြီးကိုလည်းအာဏာပိုင်ကဖမ်းဆီးလိုက်ပါတယ်။ကျန်ရတဲ့သူမိသားစုတွေဟာမွေးကင်းစသားရီသမီးတွေရဲ့အလောင်းတွေကိုရေခဲတိုက်ကနေတနင်္လာနေ့ကပြန်လည်ထုတ်ယူပြီးတော့တကြိုခဲ့ကြပါရခင်ဗျာစစ်မြေပြင်မှာတုံးမဲ့ rifle တနတ်တပ်ဆင်ထားတဲ့ခွေးဆက်ရုပ်တွေကိုတရုတ်ဘက်ကနေထုတ်ပြန်လိုက်ပါတယ်ဒီဆက်ရုပ်တွေဟာရှေ့တန်းစစ်မြေပြင်တိုက်ခိုက်ရေးစစ်သားတွေနေရာမှာအစားထိုးလို့ရလာမှဖြစ်ပြီးတော့ရန်သူရဲ့ပြက်မှတ်ကိုဖော်ထုတ်ဖို့စစ်ရေးထောက်လှမ်းဖို့တုံနိုင်မယ်လို့တရုတ်ဆိုရပိုင်း CCTV သတင်းကနေပြောပါတယ်။တရုတ်နဲ့ကမ္ဘောဒီးယားစစ်တပ်တွေပေါင်းတဲ့15ရက်ကြာစစ်ရေးလေကျင့်မှုကိုပြီးခဲ့တဲ့လကုန်ပိုင်းမှာစတင်နေပြီးတော့အဲ့ဒီစစ်ရေးလေကျင့်ပွဲမှာဒီဆက်ရုပ်တွေကိုပထမဆုံးအချိန်တရုတ်ဘက်ကနေထုတ်ပြန်လာတာဖြစ်ပါတယ်ခင်ဗျာ။ Congratulations to you on your inauguration. တရုတ်နိုင်ငံရဲ့အာဏာရှင်စနစ်ချဲ့ထွင်နေတာတွေကို American ပြည်ထောင်စုနဲ့ပူးပေါင်းပြီးတော့တံပြန်တိုက်ဖြတ်သွားမယ်လို့ထိုင်ဝမ်သမ္မတသစ်လိုင်ချင်တာကပြောဆိုလိုက်ပါတယ်။သမ္မတတဲ့ကျန်းသက်စာချိန်ဆိုအပြည်ထိုင်ဝမ်ကိုပထမဆုံးအလဲပတ်ရောက်လာကြတဲ့အမေရိကန်လွှတ်တော်အမတ်အဖွဲ့တွေနဲ့အင်ကာနီကတွေ့ဆုံတဲ့အချိန်မှာပြောဆိုလိုက်တာပါထိုင်ဝမ်ရဲ့ဒီမိုကရေစီကိုကာကွယ်ဖို့လုံနိုင်သမျှဆက်လုပ်သွားမယ်လို့လည်းသူကဆိုပါတယ်တရုတ်ဘက်ကတော့သမ္မတလိုင်ချင်တာကိုခွဲထွက်ရည်သမားလို့ရှုမြင်ထားပြီးတော့ထိုင်ဝမ်အနေနဲ့တရုတ်အောက်ကနေလွတ်မြောက်ရေးဘယ်တော့မှပြတ်လာမှာမဟုတ်ဘူးလို့လည်းပြောထားပါတယ်ခင်ဗျာထိုင်းဝန်ကြီးချုပ်ဟောင်းသက်ဆင်ရှင်နာဝတ်ကိုဘရင်စနစ်အတရေဖြတ်မှုနဲ့တရားစွဲလိုက်ကြောင်းအစိုးရရှေ့နေတီကပုတ်တခုနေမှာပြောပါတယ်လက်တလောကိုဗစ် -19 ကူးစက်ခံရတယ်လို့သက်ဆင်ရှင်နာဝတ်ဘက်ကအကြောင်းပြထားတာကြောင်းလာမယ့်ဇွန်လ18ရက်နေ့မှာမှအမှုကိုစတင်ကြားနာမယ်လို့လည်းဆိုပါတယ်ပြည်ပမှာ15နှစ်ကြာတိန့်ရှောင်ပြီးတော့ပြည်တော်ပြန်လာတဲ့သက်ဆင်ကိုအာဏာလွှဲသုံးစားမှုအကျင့်ပြတ်ချစားမှုတွေနဲ့1800နှစ်ချမှတ်ခဲ့ပေမဲ့6လပဲအချုပ်ထဲမှာနေခဲ့ရပြီးတော့လွတ်ငြိမ်သက်တာခွင့်နဲ့လွတ်ပြေးထားတာပါအဲ့ဒီလိုလွှတ်ထားပြီးတော့3လကျော်အကြာမှာအခုလိုတရားပြန်ဆွဲလိုက်တာလည်းဖြစ်ပါလေခင်ဗျာကြီးခဲ့တဲ့သတင်းပတ်ကုံပိုင်းကဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယအရှေ့မြောက်ပိုင်းကိုဝင်ရောက်ခဲ့တဲ့ရာမဲဆိုက်ကလုန်းမုန်တိုင်းကြောင့်လူအယောက်90ထပ်မနည်းသေဆုံးခဲ့ရတယ်လို့ CNN သတင်းမှဖော်ပြပါတယ်မုန်တိုင်းဟာတနအီကိုမိုင်130လောက်ထိရိုက်ခတ်ခဲ့ပြီးတော့ဘင်္ဂလားဒေ့ရှ်နိုင်ငံမွန်ဂလာနဲ့အနောက်ဘန်ဂေါဘတ်အိန္ဒိယဘက်ကမစ်ဇိုရမ်ကိုဝင်ရောက်ခဲ့တာဖြစ်ပါတယ်ဘင်္ဂလားဒေ့ရှ်မှာတော့မုန်တိုင်းကြောင့်လူပေါင်း4သန်းနီးပါးအိမ်လုံးပေါင်း3000ခွဲကျော်လုံးဝပျက်စီးသွားပြီးတော့အိမ်အလုံးပေါင်းသသိန်းကျော်ကတော့ပျက်စီးခဲ့တယ်လို့ဘင်္ဂလားဒေ့ရှ်အာဏာပိုင်ကပြောပါတယ်ခင်ဗျာဖိလစ်ပိုင်နိုင်ငံထဲမှာလည်းပြီးခဲ့တဲ့သတင်းပတ်ထဲအီဝနီးယားတိုင်ဖုန်မုန်တိုင်းတိုက်ခတ်ခဲ့လို့လူအနည်းဆုံး9ယောက်သေဆုံးသွားပါတယ်ပြီးခဲ့တဲ့တစ်ပတ်တောက်ကြနေကလေးကမုန်တိုင်းဝင်ရောက်လာတာဖြစ်ပြီးတော့ဖိလစ်ပိုင်ကျွန်းစုတွေထဲကို4ရက်ကြာတိုက်ခိုက်ခဲ့တာဖြစ်ပါတယ်မုန်တိုင်းရဲ့ဒဏ်ကြောင်ရေကြီးရေရှမ်းတွေဖြစ်သက်ပင်တွေလဲပြီးတော့ခရီးသွားလာလေလမ်းကြောင်းတွေလည်းပိတ်ဆို့ခဲ့တယ်လို့အာနာပိုင်ကပြောပါတယ်ခင်ဗျာကျွန်တော်ဆော့ဖို့ပါ